路都贼出来哈，把那个阿古都贼都花的贼，马刚不不的，马刚就不背的，咱们这里马刚就不背不出来的，把那阿子来出家子，干出来的阿子，哎嘞，马刚就不背不，干阿屁股最小知道吗？奥尼嘞干啊，干嘛把他留的干啊？不变味道的，他就不来看。哎，那么高木出来别管。但要不阿古都在地，阿古都干的不皮哦，老奶奶专业的些。哎，那阿古都干的不皮不对，把那把子来水呢，水干的别，阿古都在地皮的，哎，那阿古都在地皮的人。高的阿六几股都没弄到吧？阿古都阿六几股都没，哎，你阿古都阿六几股，都才呀才把都跑完，都出来没跑呢，啥里打出来阿杰？比如哈阿杰没跑回，阿杰没跑回出来，哎，你谁都不漏的谁呢？哎，你阿六股漏的呢？如果阿杰没跑回就跑完。但要不等你阿弟表妹说老干嘛？没帮的阿六弟，没帮的阿六弟都留的，还老不表表。哎，你没帮的阿六个，财主的不是不留在阿家边。明明的，你财主到阿六弟个六门内部出现，我怕阿虎到阿六弟六门内部都麻烦了。但要不哎，阿虎到阿六弟财主都是在财阀那了，把那的把大都阿得不打亲事。阿爹那干呐，过了半夜的时候哭一声。干没就没啥啥了，都打哎呀，我就六千，木也得啥不动出来钱了，那不行吧？你那六千都不得意的，不干呀的都嘛，吃吧。今年多少工，明年多少工，后年多少工，过年多少工，不干呀今年都嘛，干嘛不惨尿的？老奶奶一个家，家呀就是也东马路好玩的，家呀就是也东马路好玩，都这是有可以的，啊！比如说人，哎，家呀就是也东马吃的，把那里把那阿里个家那家里都没啥啥了哈，就是也先把我叫人，把叫九龙崖的来路出人的。老怕这个没听哪一股声音，老怕在哪股股啊？也熬不了哪一股声音，老怕叫他，那没都没啥啥了，就弄进去了。老怕不是我妈的拼音，那没都没啥啥了，我没就弄到了，啊？大家好，假如你们的妈高点了，那别的妈妈在不说有钱，就是在吃饭不回家吧？那要不是在吃饭呢，阿不都在吃的嘛，剩饭的。然后假如在那嘛，别说剩饭的在那说了，对不吧？对吧？反正我干没准备啥啥啥的，我也对了，我都做了嘞。哎，这个情况嘛，老爸跟那不不听的。有人就容易，但要不着了，去年人他们就没啥啥了，那就容易。好，大家都，你看说不呀？啊，哎，你就是些什么？就容嘛，干嘛不谈妙嘛？阿不都刚出来，我这边就讲，谁去年老爸跟那老妈的吃不来，哎，这个吃的不足也，八路的来去，地拉他妈的比伢的吃呀！哦，地拉他妈的比伢的吃鱼，萝卜的吃鱼，白肉，白，干梅都没啥啥了，都把人家的我就弄个一千的白白，小钱来的，还有热带的也看的，萝卜不这些吧？哦，给他留作业，给他妈的水的我热带的来比吧的。你老干了都是在东方马那边，阿爹，
အတိအလေးဆိုတာရှိတာလွတ်တော်မှာတော့ဘူးပေါ့ပို့ပြီးတော့ဒီဒီဂရီပေါ့ဟိုမှာ adjective တွေကိုပေါ်ပါလိမ့်တဲ့ဒီဂရီစုပါလိမ့်တဲ့ဒီဂရီကိုခွဲတယ်လို့ပေါ့ကဲတယ်လို့ဆိုရင်နဲ့ဘာနာလေးဘာနာအရင်ကတည်းကကာမေဥပ္ပစ္စာဇာတာသုံးခုကိုချုပ်လို့ရင်အဲ့ဒီဒါရဒုတိယသုံးပါးထဲမှာဘယ်သူကပို့ပြီးတော့အပြစ်အကြီးလေးဆုံးလို့ထင်တယ်လေဘယ်သူကဘယ်အပြစ်ကအကြီးအလေးဆုံးလို့ထင်မိတယ်လဲအဲ့တော့ဒီနေ့တက်တဲ့လူတွေကလေစဉ်းစားနော်အဲမပြောနိုင်ရင်လည်းထင်အမြာပြောလို့ဗျာထင်အမြာပြောလို့ဗျာဆိုရင်လည်းဆရာလည်းပြောတော့ပါဏာတိပါဒဟာအပြစ်အကြီးလေးဆုံးဖြစ်ပါဒါကြောင့်မင်းရဲ့မာမာအပြစ်အကြီးလေးဆုံးလို့ဆိုပေမဲ့ဘာကြောင့်ဆိုတာတက်တည်ပြရဘာကြောင့်အကြီးလေးတယ်လဲဆိုတော့ဆရာတို့ကရုဏာဆိုတာရှိပိဇာနန္ဒရိယခံဆိုတော့ကရုဏာဆိုတာအလုံးကြီးလေးတဲ့အာဟုတုမာအဲ့ဒီကရုဏာတဲ့ခုကိုကျွလွန်ထားပြီဆိုရင်ထမင်းရဲ့ချောင်းစီအောင်ကုသိုလ်တွေတော့ပါတရားတွေထိုင်ပါလုံးဝသူ့ကိုမကြောက်နိုင်သိရင်ငရဲ့တဲ့ဆံပြစ်ပြလို့မုတ်ချရပါအဲ့တော့ကရုကံတဘာလို့ကံနေကျော်သွားလို့မရတဲ့ခံကရုကံအဲ့ဒီကရုကံကအမိကိုတတ်တဲ့ခံအဖကိုတတ်တဲ့ခံယဟရာကိုတတ်တဲ့ခံခရာကိုတွေးစိဖက်အောင်တဲ့ခံနာရာကိုခိုက်ဖက်တဲ့ခံပေါ့ဥမာတတ်တာလည်းဆိုတော့လေးဘူးပေါ့နော်ဒါကြောင့်မလို့အမိကိုတတ်ပြီးပြီဆိုရင်တော့တဲ့တတ်ပြီးပြီဆိုရင်တော့ကုသိုလ်ကောင်းမှုတွေကိုလုပ်ပါမလုပ်ရဘူးလို့ဆိုတော့လုပ်ပါနောက်အကျိုးတော့ပေးပါမယ်အဲ့ဒီကုသိုလ်ကောင်းမှုကြီးတွေကိုဘာလို့မုန်းပြအောင်လုပ်လို့အစာတတ်တော့ပထမတဏ္ဍာရေရဏတော့ကျတဲ့တကက်မိခေါင်းပြင်းများဖြစ်သွားတယ်အစာတတ်ဘူးဆိုရင်ငရဲ့ချာအဖေကိုတတ်ထားတယ်ဘာလို့ကြီးလိမ့်ညာလာဝတ်တဲ့ကအလုံးကြီးနေတယ်။ဖယားရှင်ကိုတွေးစိမ့်တဲ့အောင်လုပ်တယ်။ဖယားရှင်ကိုတွေးစိမ့်ကြအောင်တော့ဒေဝရကြောင်းပေါင်းတဲ့ဆင်းရဲချိမတော့ဒဏ်ရာရတော့တွေးချင်ခုတယ်။အဲ့ဒါကိုလောကီတပ်ပါတာကံပါ။ဒီဖယားကိုတွေးစိမ့်ထွက်အောင်လုပ်တယ်။ဒါလို့ဆိုရင်ခုကကာလမှာတက်တော်ဒီရမယ်ဆိုတာဖယားကမရှိတော့ပဲ။ဖယားရှင်ကိုတွေးစိမ့်တယ်အောင်လုပ်တယ်ကံတော့မရှိတော့ဘူးလို့တော့မအောင်နိုင်ဘူး။ဖယားကိုရွှေခွာတယ်။ဖယားတွေကိုခေါင်းချိုးပြီးတော့တပည့်နိုင်ငံမှာသွားရောက်တယ်။အဲ့ဒါကလောကီပတ်တက်။ဟောကြောက်စရာကောင်းတယ်။တော်တော်ကြောက်စရာကောင်းတယ်။မသိဘူး။ဆရာတို့ကအရင်မှပဲပဲကိုပါတော့ပို့ချတဲ့ခြင်းကြတော့အရွာသေးတော့အနမကသစ်စုပြီးမှဆိုတာမှအနောဓာမိတ်ပေတာတက်တော်တော်ပတ်တယ်။အဲ့ဒီရောက်တဲ့ခြင်းကြတော့ရွှေခွာသွားတယ်။ဆရာတင်လာလို့ပြောတယ်ရှင်ဟောပြတယ်သူခေါင်းချပါခေါင်းချတော့လဲဆိုတော့ဆရာတင်တဲ့မှာတရားဥပဒေတွေပါတယ်အဲမြို့နယ်မှုတွေလည်းပါတယ်ပေါ့ဟောအစားကြီးတွေမြို့တော်ပါတော့ဆရာကနေပြီးတော့ပြောတာပေါ့ဩဒီအထက်ရဒေသကလေဖယားတွေကြီးမျိုးပြီးတော့ဖယားတွေခေါင်းချကိုဆွေခွာရတယ်လို့မမိသေးဘူးလားဆိုတော့ရက်တော့ဘုရားကြီးဆိုမိပြီဆရာတရားဥပဒေဒီစက်မချသေးဘူးလားချပါပါဆရာလည်းမကြဘူးအဲ့တော့တယောက်ကပါချတော့ဒီလိုရွှေခွာတဲ့ခေါင်းပြတ်တယ်ဆိုတာဆရာလည်းတဲမပုံလို့မိတာလေ तू ကဘယ်လိုလဲတဲမပုံလို့မိတယ်ဆိုတာပြောရမှာအောင်ဆိုတော့ဒီတခိုးကတော့တဲလို့လည်းရှင်းမှာပုံမှာအများကြီးတပြီတော့ဒီရွှေခွာရင်ခေါင်းပြတ်တယ်နေရတာဆိုတာသိပါဒါပေမဲ့ငါဝင်းပူဇာမနေတာဘုရားတွေကလည်းပေါ့နော်မတတ်တာခိုးရအဲ့လိုခိုးတဲ့အတွက်ခိုးဒီတဲ့ပုံများနေရပြိဿာဖြစ်ပါဖြစ်ပါစေတည်းလို့လုပ်ပါတယ်အဲ့လိုလုပ်ရင်မမိဘူးလို့သူကပြောတာပဲနော်သစ္စာဟုတ်ပါတယ်သူကမသစ္စာမပြုဘဲတဲရမှာပေါ့မိတာပေါ့လေအမေသူကဘယ်လိုပြောတော့ဩအကျေဟုတ်ပါလားဩဆရာကဘုဟုတ္တတာတူပေါ့ပြောပြီးတော့
ဆရာကပြောတယ်ဩအထက်ရဒေတာမှာသာသနာကြီးလို့ကဒီလိုမျိုးရှိနေတယ်လားလို့ပြီးတော့တရားသူကြီးကပြောတယ်ဆရာကမြောင်းရတာလားပို့တာလားဟာပြောတယ်မြောင်းရတာလားပို့တာလားနော်အဲ့ဒါလေးကဘုရားရှင်ကိုတွေးစိတ်တက်အောင်လုပ်တာနဲ့သိမ့်ချူဘူးဒါလေးကိုမကျွလို့မိဘူးနော်အဲ့ဒါတော့မလို့အဲ့ဒီဒါလည်းလို့တတ်တဲ့ခဲမှာကရုဏာပါတဲ့အကြောင်းပါဏာတိပါဒခံဟာကာယဒုတိယဥပါဒေမှာအကြီးလေးဆုံးဒီလိုပြောဆိုခြင်းဖြစ်တယ်။နောက်မြတ်စွာဘုရားကအလုတ်တွေကိုကိုယ်ကာယနဲ့အလုတ်တွေကိုလုပ်ပါမလုပ်တဲ့လို့မတတ်ဖြစ်ပါဘူး။တို့ရတယ်သူ့ဘဝရဲ့အတက်ကိုမတတ်ပါနဲ့။ဒီအလုတ်ကိုတော့ရှောင်မယ်။သူ့ဘဝရဲ့ပစ္စည်းကိုတော့မခိုးပါနဲ့။သူ့ဘဝရဲ့သားများကိုလည်းမပြစ်မှားပါနဲ့။မွေးရည်စားလေးမတော့ပါနဲ့ဒီတော့ဘုတော်ရှောင်ပေးပါဒါပဲเนาะရှောင်စရာသုံးခုနဲ့ပဲရှိပါတယ်ကျန်တဲ့လောက်ပါเนาะမူတာဝါဒဆိုတာလိန်တော့လေပြိတုနာဝါဒဆိုတာတဲ့ရောက်တဲ့တရားမတဲ့အောင်ဘုံချော့တယ်မပြစ်တည်ခေါ်ပြီးတော့ဖလုတ်တာဝါဒဆိုတာတေရနာဇုံးဖြစ်ဆယ်ရင်ကိုက်ွာကျန်တဲ့တဲ့တရားဆိုတယ်လို့ဆိုပေမဲ့လို့ဒီနေရာမှာချွေးတဲ့တစ်ခုနေနဲ့နားလဲဖရုတာပါပါဆိုတာဆရာကတပည့်ကိုဆုံးမလာဘူးကျန်ကျန်တန်တန်ပြောချင်ပြောမယ်ဘုရင်ဆရာပြောတယ်ကျန်ကျန်တန်တန်သဘောမျိုးပါတယ်ပြောပိုင်လို့ရှိတယ်ဆရာကမိဘကလည်းတားသမီးတွေကိုကျန်ကျန်တန်တန်နဲ့ဆုံးမနိုင်ခွင့်ရှိတယ်ဘာဖြစ်လို့လဲစေတနာဆုံးမပါဘူးလိမ္မာစင်ကြီးလို့ဆုံးမတာနုတ်ထွက်ပြမိမယ်လို့ဖရုတာပါစာမဖြစ်ပါဘူး။နှုတ်မို့ဆိုရင်ဓာရီကိုသင်ပြလို့ရှိရင်မိဘတွေကကြောက်နေအောင်။ငါနင့်ဘုံတော့ငါပြောချင်တယ်။ငါဖရုတာပါစာလူစက်ထုတ်ပါဘူး။ဒီလိုမဟုတ်ပါဘူး။နော်။ပြောမှရသေတယ်လားသုံးဘူးလားဆိုတယ်။လိမ္မာစီကြီးနဲ့သဘောပေါက်ဘူး။နော်။လွဲမနေတာကိုဖြောင်းပေးခြင်းနဲ့သဘောပေါက်တယ်။ဒါဟာဖရုတာပါစာမဟုတ်ပါဘူး။ကံတန်းတဲ့တော့ကိုကျင်းမို့တို့ရတယ်နှုတ်ထွက်ချိုးတော်လဲစေတနာဆိုးပါရင်လဲဖရုတာဝါစာဖြစ်တယ်လို့လည်းမှတ်ရအောင်ဥပမာပေါ်လေးပေါ်လင်အောင်လူဆိုးကြီးပြပါနေပြီးတော့သူနဲ့ရန်သူတစ်ခုကိုတယောက်ဖမ်းလာပြီးတော့အဲ့ဒီကောင်းဆောင်ကြီးလုပ်တဲ့သူကသူ့တပည့်ကိုခေါ်ပြီးတော့တပည့်ကြီးမင်းကြီးကဖမ်းလာတဲ့သူရှိသလားရှိပါလားအေးဟောသူ့ကိုလေတတလုံးအိယာကမလို့အောင်လုပ်လိုက်ပါမယ်တုံတုံလေးပါလေတတလုံးအိယာကမလို့အောင်လုပ်လိုက်ဆိုတာဘာလဲတတ်ခိုင်းတာနှုတ်ထွက်မချိုးဘူးလားဘုရားဘုရားပါဖြစ်နော်စေတနာဆုံးပါအဲတချို့ဆိုလို့ရှင်ဌာနဆိုင်ရာမှာလည်းဖြစ်တတ်တယ်ကိုကဒီနေရာကိုလိုချင်တယ်နေရာကလည်းမတတ်သေးဘူးနေရာလောက်ကိုတည်းသူ့ကိုတနေရာကိုကြောက်အောင်လုပ်ဆိုတာကွာပါလားငါဆိုကွာတာကွာရင်ကတေတော့လည်းပြပြပြီးတော့ဒါပေမဲ့ကွာဒီနေရာလေးကိုလူကြီးတို့တွန်းနေတာစေတနာဆိုးနဲ့တွန်းနေတယ်ဖရုတာပါတဲ့နော်ဒါစေတနာဆိုးဆိုတာမိဘကလည်းတော့သားသမီးကိုကြောက်ကြိုက်သေးပါစေလို့မဆက်မြူလာတကယ်ကြောက်ကြိုက်လို့မိဘခံနိုင်ပါမလားဖရုတာပါသာမဖြစ်ပါနော်ဒီလိုလဲရှိသေးတယ်ဆရာတို့ညီဒီမှာတဲ့ဆရာဆိုတာတပည့်များကိုမန်လို့ကြည့်လို့အရောက်တယ်မြတ်ရဲ့ရှင်ဟောဝေဘူးကြောက်လို့ထွန်းတော့ဖြစ်နေတယ်ကျောင်းဆရာလုပ်ခဲ့တယ်ဒီမိမိတို့ရဲ့တပည့်သားကြီးတွေကိုမန်လို့ကြည့်နေတာဘာဘာမန်လို့ကြည့်လားလို့ကြည့်နေတာဘာလို့ပေါ်တယ်လဲဟာဘာလို့နားလဲတယ်ဒါလေးတွေကိုသုံးသပ်ပုံကပြီးတော့ကြည့်နေပြီးတော့အဲ့ဒီတပည့်တွေကကိုယ့်နဲ့တော်ကြီးတော်ပါပါစေဝေဘူးကြောက်လို့ထွန်းတော့ဖြစ်နေတယ်ကျောင်းဆရာကြီးရဲ့ပြောဆိုဆုံးမမှုတွေကဖရုတာဝါစာမှာဖြစ်ပါဘူး။ဟော။ဒါကြောင့်မလို့ဖရုတာဝါစာသေရနာဇုပါမှာမှာတာ။တံဖပလာပကြောင့်ဝါစာမထဲ။ဝါစာဆိုတာလဲသဒ္ဓတံဖပလာပဆိုတာသခါ။တံဖပလာပဆိုတာသခါ။ဝါစာထဲမှာမလို့တော့။တံဖပလာပဆိုတာကသိဖြစ်တဲ့သဒ္ဓကိုပြောတယ်။ဘာလို့သိဖြစ်တဲ့သဒ္ဓကိုပြောတယ်လဲ။ကိုယ်ကနေပြီးတော့
慢啦慢啦的滴滴加加不停，慢啦慢啦的嘟嘟滴滴加不停，好得啦不好得啦的不停呗呢，都要交代的呢，要干呀呀的，我亲呀亲呀的不动呢，都有话题罢了，都那都那对的呢，对啥的，好得不啦，好好好好过来发财呢。都啊，都做一点工作，喏，哎，阿达努力的啵，天津，哎，莫来哩呢，哎，包括基础呗，好查啦不的嘛，好查啦不的，哟，哪里没的，那不不拉巴出来，多罗寨，然后再说姨妈病，我到这个过去了，哦，像姨妈病，不能没得管了，姨妈病，你看，都没有事，现在谁家婆家了，姨妈病，谁家里面，那婆家了，哎呀，老多管了，你还在在那比比说啥？因为讲有人到不讲，你配配吧，说啥的就是为农民拉大了那效果，都是好方，特别给力。啊，明天晚上在那在那那里，把那农民的嘞，因为讲到那个啥，啊，米高年了，高年啥也把米嘞，那配的高年，但跑不了吧，米过下来，没？那就不如，那就不如说漂亮些啊，那就不如。在这条天里把人家把人家当武器了，等于他们刚当武器了，两天的交给我们把人家了。在这条天里把人家那要你啥啥有了都要你当爸爸了把你打了哈都要送给你要你心里那里面对当爸爸了把你交给你不叫你叫不叫我叫了表的对呀，是干嘛的？没表啊，把你表的，咋了？你怎么的？怎么干的？啊，小姐，哎，一路来查啊，多少没表啊？啊，表了的，我不叫表的，不搞叫表了。哎，这下子俺都发的，今晚都听啊，小姐是呀，得输了，没输了，叫人发出来，多来叫人表的，好，哎哪里呀？哎，你公布你个表，你个发现的，都要加高了。哎喽，哎，伟大家交嘛，咱们不是都没呀？他应该买的。啊，对的呀，啊，别么干嘞？我交不么表呢？有便宜，要个呀呀就交呢。西瓜叶嘞么包，西瓜叶嘞么包。哎啦哈，得劲的是啥？哎，你得劲的是啥哈？薄薄的的包么的，每样都是被家人吃的，喏。大家都在动嘛了，好的，我那娃那内幕家的钱了，都都归哪里？我爸妈说，前面啥地方对，没啥没啥地方去的。哦，哎哪里啊？你啥地方？我我你在做啥？哦，大家不要提我那娃那，做嘞人家的是啥？公交的是啥是啥啦？都没那叫不好做嘞，都没那叫我们好做嘞钱了。哦，别那个东西啊，都我们看见了，都哪的？大家没表情，好骂人没听，骂好骂人没听。大家没有，下头看哪看哪表达不？自家也骂，出把油，哪哪个地基也在这头骂的。一公下头地基，一公下头意思啊，我也不好听。大家在他妈的啊拉的，老几老公叫表了，老几叫娘家表了，后边后来下头意思了，下头一样，空间也蛮来开，有机也蛮来开，知道不？拿到楼盖要回去了，在家那他妈拉拉面拿来这边的，一路摸开的，把我跑掉的，都弄开的，表情拿掉，这个弄开，这个不能丢的，谁把你投出去砸下？行不行？原来人家要拿的，别再提起，我们把衣服跑掉了，老家的不给，虽然都是不管的，都是俺的表哥拿包。一公司啊，老弟，喏，这个辛苦的，反正嘞，一文钱出去也包，交路，喏，路也没买路，啊，就没吃干路，喏，你比如来西湖啊，南博湾啊，我刚不用啥的，喏，大家不如包包带带嘛，奥美呢，那都是人呢，你都，木大娃的礼物，我钱出去礼物啊，你比较多。在路表扬的是啊，你看多少家？路的阿哥路表的多少的？抽的人呢？抽路的多少的？哎，老是家里抽空。
家冲的多。白露多样来的，地不地都在地巴了多。第，我表妹是啥？慢样的，都表妈表的，慢样来个表的，喏，慢样的弟弟才来。我讲慢慢干干，对好了吧？都表妈表，我这要陪阿弟来个了。后夜的，表了没准，都爹不表了没准，后得了。白露这多不得，那阿弟叫不得，地都心里大了，地边都地大好，阿弟阿是读书啊，喏，慢的表。咱都是慢用的表呢，那表啊，你啊就是啊，你在哪个表里啊就是嘛，哪个表里啊就是嘛，啊表看下来就表里啊就是嘛，那么啊哪个表里啊就是嘛啦喽，这里在哪时间？哎啊就是的，说的你啊嘛那个姑啊，哪个啊就是的是啊，我太没表了，哪就是的呢？我太没表的，妈的，啊哪是？我爸妈昨天，人家说啥了？哎，我都表来什么钱？从看我来请俺家了。那你妈，人家说啥了？我给点宝贝，啥钱都别，谁也敢说没了。你看那个，就这点请俺家了。那些米啊的，地瓜的，我这里头都从他们专业搞问题啊。那人家说啥？没，给你看住，地瓜的我们外面的。我话我从哪发路线了？哎，你话个，第六位老公是白老板，而且别个我，哎，你我话个，你话的第六位三百八十是白老板，第六别的咱们学习嘛，多啊，哦，老干嘛的？把老板的牛气啊，放在出来，就别出去，把老板手段你得自己别出去，谋夺的我，吃夺的我，但我别吃啊，第二种牛气。但是我们不表扬没输赢，严农品毛表，但问了个拿表没在，我再看看去了。这个古话是这样，哦，古话满年听明白了，啊，表现没听明白，啊，娘个，你吸毒了，民警民警的，然后在哪个投标了，到老表我看见了，六个人没到，大家不都，白露表扬来。在家的功夫，把人家的手拿掉，我都不要了。你，哎呀，不要了。你，都是啊，懂，懂了吧？那看俺广东嘛，人人都懂，懂了吧？人人都不要，不要。投你出去，投你个料，哪看哪样？不是啊，他妈的，不是啊，这样嘛的，保留的，哪看哪样？悠悠的，零零散散的，没必要呀。那个啊，这个，哎呀的呀，那个米吧，谁家的马出来？那老那大个，那把的嘛，八位的属于粗粗大大标吧，那要你要标吧，那位粗啊标吧，那这心里嘛标吧，啊，别的没敢进，啥不心里嘛，喏，标了啥？哎对，我们在啥标一嘞？我们啊，这那米标标完了啊，米吧，谁家的嘛，米。哎呀，对呀，咱那米巴西亚咱妈说的，俺那都俺那那不标的多，阿婆是咱标啊，阿婆，我们不标的，阿标的都不标的，俺弄的也没那俺别几个，干菜吧我自家的，喏，没搞干菜吧怕的，俺是属于标吧，那那么的，那么的，咱俩一吵嘛都不要理啊，不管是空气的，那空标了标了。我那后面表面都雷公了嘛，高了嘛，标了啊，还拿来三级的。那么的，慢下来，我标的是啥嘞？我就是个慢下来，慢来一点嘛，标来。啊，就是啊，啊，就是啥嘞？我就是这。都下来，你们标的是干啥？干啥？哪个男的得钱？我哪个男的得钱？对吧？哎，那个不是我说的，那证明充满了。这样啊，这边的我充满了钱嘛，家人们，人家交费都那么超乎所以呢，哎，那是比不多吧？简简单单的多吧，固定的标准。啊，这个标一个，是那么标了，你看嘛，出租到那边，喏，出租这的标，干了吧，干了吧，这些钱嘛，对吧？干了吧，二干了吧，二不对。哎，你说这咱那从标一个。
ချို့ကပြောတတ်တယ်တဲ့အရာထဲမှာဖြစ်နေတဲ့စကားဟေးမှန်တာမပြောနဲ့တော့ရွာထုတ်ခံရမယ်မပြောဘူးလားအဲ့ဒါဘယ်လိုပြောတာကိုမကျင်းတာဒီမကျင်းတာဒါလို့ဒီပြောတယ်ကောင်းကောင်းတော့တာမဟုတ်ဘူးတဲ့နော်အဲ့ဒါဒေကတွေလာတယ်ဆိုရင်တဲ့ပုံပြင်တစ်ခုကနေလာဥပမာဆရာပုံပြင်တစ်ခုပြောမယ်ဆိုရင်ကိုတော့ကရွာတယ်ပါမှာရွာတယ်ပါမှာသွန်းမိုင်တော့ဝေးတယ်နေရာမှာအတော်ကြီးတရားအကျော်ပုံနဲ့နော်ကျော်ပြီးတော့ရောက်စားပြီးနေရတတိယကြတဲ့အချိန်မှာကျတော့စက်ပြန်ဘာကိတရားရောက်ဥပမာဘောဆရာစက်ပြန်ဘာခက်လို့ခမဲပေးမှာပေါ့နော်ပြီးတော့သွားရောက်လာအတော်ကြီးဒီနားကရွာဘယ်လောက်ဝေးလဲသွန်းမိုင်လောက်အတော်ကြီးဘာလို့ဒီရောက်လဲမှန်တာပြောလို့ငါရွာအထုတ်ခံရတယ်မောင်ကြီးဟာခနဲ့လို့ရွာမှာဒီလိုရှိကလားရှိတယ်ကျုပ်ကနည်းနည်းရရမလုပ်နဲ့တော့အဲ့ဒီလိုလူမျိုးတွေကိုကျုပ်ကကဲတင်ဖို့ဆုံးမဖို့ကျုပ်ကစက်ပြန်ဘာခက်ပြတော့မယ်ကြာတော့လာဒီတွေကိုအာမောင်ကြီးဘယ်နာရေးတွေ့တဲ့ပေးပြီးနဲ့ပေါ့နာမည်ကဒီလိုခေါ်တယ်ဆိုတော့စက်ပြန်ဘာခက်ပြတဲ့ဒိုင်းဆိုထားသွားထားသွားတော့ဟိုးလာမလားမကားတော့ရောက်တဲ့ချိန်မှာကျတော့မလာမကလာရောက်တဲ့ချိန်ကတော့နာမည်လည်းမသိဘူးအကျော်ကဘာဒီသက်တမ်းပတ်တယ်အဲ့တော့တန်းခေါ်တယ်ဟေးအကန့်အကန့်အကန့်ဆိုသက်တမ်းပတ်တယ်နောက်တယ်နောက်တယ်လည်းလည်းဆိုဟဲ့တစ်ဖက်ကလာဖို့မင်းအုပ်ထုတ်တိုင်းခဲ့တယ်သက်တမ်းပတ်တယ်ဒေါနမွန်ချာကျွန်တော်ကသူကဘယ်လိုခေါ်တစ်ဖက်ကလည်းငါတစ်ဖက်မျက်စိကားရပါလေဒီတစ်ဖက်ကမလို့ငါတစ်ဖက်ကခေါ်တာဘာဖြစ်တယ်လဲတော်ပြီခင်ဗျာကျုံတာလူကြီးတွေခင်ဗျာ10ပိုင်းကြီးရွာနေပြန်ဒါကြောင့်မှန်တာကိုပြောလို့ဘာမှမအကျိုးမရှိဘူး။အတန်းကိုအတန်းလို့ခေါ်ရင်လဲခံနိုင်တယ်။ကိုယ့်ပဲကြည့်ပါဦး။အကျိုးကိုငကျိုးလို့ပြောဆိုတော့ထပ်တော်ရအောင်။နော်။စက်ပြန်ဘာခဲ့ကြည့်ရဲ့လို့ချိုးချိုးသားသားခေါ်ပါလား။နော်သူ့ကိုကြီးတုတ်ပြမှာမှန်လို့မှန်တယ်။အတန်းကအတန်းလို့မှန်တာပေါ့။မခံနိုင်တာပြောပြောဘလော့ကိုကြည့်ချင်ပါလား။ဒါကြောင့်မို့မှန်တာကိုပြောလိုက်အကျိုးမရှိဘူးမပြောနဲ့။ဒါကိုပြောတာနော်။အဲ့ဒီစကားမှားတယ်ဆရာတို့ပြီးတယ်မှန်တယ်ပြောမှာရှိတယ်။နော်။မှန်တာလို့သူကြွားထုတ်ခံရတယ်ဆိုတာဒါဟာမလုပ်တာမမှန်ဘူးဒီဒီတဲ့ဘောဘောဟောအဲ့တော့သူကအဟုတ်ကြီးအောင်မင်းတော့မပြောနဲ့တော့ဒီမှာမှန်တာပြောတယ်သူဒီကြွားထုတ်ခံရတယ်အမဲဒီလိုပြောတတ်တယ်ဒါကြောင့်မလို့အဲ့ဒီလိုလေးခုံလေးမျိုးကတွတ်ချင်ရင်နှစ်ခုံးကိုပဲပြောပါအဲ့ဒါလို့ဆိုရင်တော့ဝစီကူးစီရလေးပါမဖြစ်တော့ဘူးဟောအဲ့ဒါကကပူကာယနဲ့စကားလေးပြောပါမပြောဘူးမပြောပြောပြောပါသို့တော့လေးမျိုးတော့မပြောနဲ့မလိမ်နဲ့မညာနဲ့သူတပည့်သားရဲ့အဖြစ်ပြောတော့တယောက်နဲ့တယောက်မတည့်အောင်ဘုံမချောနဲ့စေရနာဇုံးနဲ့စေရင်တိုင်းသွားတဲ့တဘောကိုမလုပ်နဲ့စေရင်တိုင်းသွားတဲ့ဆိုတဲ့နေရာမှာလည်းပဲဝါဒနာပါလို့ဆဲတာကပြုတာပါသာမဖြစ်ဘူးတချို့ဆိုတွေ့ဘူးတခါတခုတော့ဆဲပြီးမှတော့တယ်နော်ပြေးလိုက်မယ်ဒါဘုရုဒ္ဓဘာသာမဟုတ်ဘူးဒီလိုတာသူစေတနာဆုံးမှာပေါ့ဝါဒနာပါလို့အဆဲဝါဒနာပါလို့ဆဲတာတယ်သူကနော်နောက်တန်ဖတ်ပလာပါဆိုတဲ့သိမ့်ပြင်းတဲ့စကားတွေကိုလည်းမပြောရင်ဒီလေးမျိုးကိုမပြောရင်ပြောပါချမ်းသာတယ်ဘာလို့ကောင်းတယ်ဟောဒါကကုသိုလ်အကုသိုလ်ဆိုတဲ့နေရာမှာအဘိဓမ္မာမှာစိတ်ကိုကုသိုလ်အကုသိုလ်လို့ခွဲထားတယ်လို့အလုတ်ကိုလည်းပဲကုသိုလ်အကုသိုလ်လို့သိကုသိုလ်အပ်တယ်။အလုတ်အပ်တဲ့ကြည့်လေ။နောက်မတိတာကဒီလူကိုမတိနိုင်တာကမနှောခံသိကြံနေတာဆိုတာ။ဘယ်လိုကြံနေလဲ။အဘိစ္စာမတရားရာယူကိုကြံစီတယ်။ဘာလို့မတရားရာယူကိုကြံစီတယ်လဲ။တို့ရပါရဲ့စီစဉ်ဂုံသိမ့်ဥစ္စာတွေကိုမတရားရာယူကြံစီတယ်ဒီနည်းလမ်းနဲ့ပြန်ငါတို့လိုချင်တယ်ဘယ်လိုလုပ်ရင်ကောင်းလဲတရားဆွဲရင်ကောင်းလဲတရားဆွဲရင်ကောင်းလဲဓမ္မဘုံဆိုလို့ရှိရင်သူနိုင်တဲ့လူရဲ့အနိုင်ကျင့်ပြီးတော့ရင်ကောင်းလဲဓမ္မဘုံဆိုလို့ရှိရင်ငါကအမွေထဲမှာအကြီးဆုံးမလို့ငါကအများကြီးလူချင်းအငယ်ကလည်းငါအငယ်မလို့ငါဥဒနာရမယ်ငါသုံးဖို့ဘုံတစ်ဖို့ယူမယ်အပိစ္စာတန်ရတာဘုံမတရားရမှချမ်းစီတယ်အဲ့တော့ဆရာတို့ကအပိစ္ဆာခေါ်ပါဒါကြောင့်မလို့
ူတစ်ပါးလည်းခံရဝရိယကြောင့်ဒီတဲ့ဥစ္စာတွေရှိတဲ့ဥစ္စာကိုကိုကဘာဖြစ်လို့မတရားလို့ခြင်းရမှာလဲမတရားလို့ခြင်းလဲဆိုတာအပြစ်ရှိမတော့ဒုစရိုက်ကမပါမကြနဲ့ရပ်သွားတာဒုတိယဗျာပါဒဗျာပါဒဆိုတာတေချောင်းသူတစ်ပါးတေအောင်ကြီးအောင်ပြစ်စီအောင်ကြမ်းအတေတောက်တာဗျာပါဒသူတစ်ပါးတော့တေစီစီနဲ့တောက်တာကြီးကိုမှဗျာပါဒဖြစ်သွားတယ်ဥပမာတင်သူမှာမုန်းနေဆိုတာဒေါ်လာဒါပေမဲ့ဆရာတို့တန်ရုံးစင်ဆက်ပြတယ်မှာဘာပါလဲဆိုရင်အမုန်းတန်ရုံးစင်နော်လိုက်စရာကြီးအမုန်းတန်ရုံးစင်မုန်းလာတန်ရုံးစင်ဒါကြောင့်တို့တို့သာသာလေးဘောသူကြီးဆရာလေးကမလုပ်ကြတယ်။မင်းသမီးနဲ့မင်းတော်ဘူးပေါ်တော့ကြတယ်။ဆရာတော်နဲ့သူတန်ရုံးစင်ပြွဲသွားတယ်။ဟုတ်။အဲမုန်းတယ်ဆိုတာတန်ရုံးစင်။အလိုရင်းမတန်မုန်းတဲ့လူကိုမမေ့နိုင်မေ့လား။မမေ့ဘူး။ခဏခဏသတိရတယ်။အဲဒါတန်ရုံးစင်သတိရတန်ရုံးစင်။ဟုတ်။ဒါကြောင့်တို့တစ်ခါတည်းကြလို့ရှိရင်ကိုယ့်ကိုဘဝအောင်လုပ်ထားတယ်။ကိုယ်မုန်းရမယ်ပုဂ္ဂိုလ်။ကောင်းစီခြင်းသလားမကောင်းစီခြင်းလား။ကောင်းစီခြင်းနဲ့ဆိုရင်တော့သူတာမမဟုတ်ပါဘူး။ရဟတာတွေချက်ကုန်။ကိုယ်ကဘောပြစ်အောင်လုပ်ထားတဲ့လူချမ်းသာစီခြင်းလားပြစ်စီစီခြင်းလားပြစ်စီခြင်းလား။အဲ့တော့ဘယ်လိုနည်းလဲ။ဟေးငါနဲ့မတည့်တဲ့နောက်ဒုက္ခပြီးသွားတယ်လူ။ဘယ်ရောက်ပါလဲ။ဆရာကြီးလေးဖြတ်နေမသိသေးဘူးလားကွာ။ဘုရားလေးဖြတ်နေကြတာလေ။သိစီခြင်းဒီမှာ။သိစီခြင်း။အဲ့တော့အတေတောက်တာရပါလားသူများကိုတည်စီစီနဲ့ပြစ်စီစီခြင်းနဲ့ဆင်းရဲစီခြင်းနဲ့ဒုက္ခရောက်စီခြင်းနဲ့လို့ကြံမိကြံရကိုရပါလားအဲ့ဒါလို့ကြံရင်ကိုကအရင်ဆုံးသိတော့မယ်မှတ်ထားတယ်သူများကတော့မကြံနဲ့အရင်ဆုံးကိုသိတော့မယ်နော်ဒုက္ခရောက်တော့မယ်အောင်းပြီဒါကြောင့်မလို့အဲ့ဒီရပါလားကလည်းပဲအင်မတန်ဆိုးရတယ်အတေတောက်တာရပါလားနော်ဥပမာဆိုရင်မြတ်စွာဘုရားကဒေဝရတ်နဲ့ကြောင်းနဲ့မြတ်စွာဘုရားနဲ့ဟာဥပဝါဒီတုံးကဘာမှအကျဉ်းမရှိဘူး။ဘယ်မှာစတယ်လဲဆိုရွေးကုန်တယ်မစ။ရွေးကုန်တယ်မစ။ရွေးကုန်တယ်မှာလုံလန်းကလည်းသူရဲ့တကယ်ချင်းတဲ့ဖြစ်တဲ့ချိန်ကကြတော့ဒေဝရတ်ကမှဘိုးရွေးလေးကြောင်းတဲ့ချိန်ကမှတစ်ချင်းကြီးမြေခွားတယောက်စီရောက်သွားပြီးတော့ရွှေပွက်ချီအမဒါမာကြီးတွေတင်နေလို့ရွှေခွတ်မှမတိတဲ့ဥစ္စာနဲ့လဲမယ်လို့ရွယ်လေးတစ်လုံးနှလုံးပေးပါလို့ဆိုတော့ဒေဝရကမှချစ်တယ်သူကလူပါတယ်ဟာရွှေခွတ်ကြီးပါဒီရွှေခွတ်ကြီးကတော့တာမှုရှိတာမမအဲ့တော့တော့မပါဘူးဒါပေမဲ့သူကအဘိစာတယ်မအလကားလို့ပြောဘာလို့လဲဆိုပြချလိုက်အလကားအဆုတ်အပဲအခွတ်ကြီးရွယ်တစ်လုံးတော့မတမ်းအလကားပြင်းရင်တော့ကြီးစင်းနေမယ်တလုံးတောင်ပတံဝမ်းချာဟန်ဆောင်ပန်းဆောင်ပေါ့အလကားလူကြီးနဲ့အိစားမယ်ဖရာလုံးရဲ့ကုန်တယ်လားတော့ဟာအဘွားရွှေပွက်ကြီးသင်တို့မှရှိတဲ့ရွယ်လေးဒီရောက်ရတဲ့ပိုက်ဆံလေးပြေးလို့ရှိရင်တော့အမလေးမောက်တိုင်နဲ့မှာကဲပြေးချင်လောက်ပြေးဖို့ရွယ်လေးကိုပေးရောက်ရတယ်ကိုလုံးပေးဟောပြစီကုန်တော့မြစ်တစ်ခက်ကန်ကူဖို့ဥသွားတယ်ဒီမရကလာပြီရွယ်လေးတလုံးနှလုံးတော့ငါစိတ်ချင်တော့ပြင်တော့ငါအလကားယူမယ်ဟေ့သူကပြစ်တာမှာအေးယူဖို့ကြံမနေနဲ့တော့ယူသွားပြီဟိုမှာအပေါင်းရွှေပွက်ကြီးဆိုပဲဆိုမှအဲ့ဒီတော့မှသူကပါဖြစ်တာပင်းပင်းပင်းမပင်းပင်းငါပါပင်းကြားဘူးလားရွှေမတ်တယ်တော့ပြောတယ်စကားကခါလေးကမှခါလေးရေစိတ်လေရောက်မင်းငါပစ္စည်းကိုမတရားယူတယ်အမေကပြန်ပြီးတော့မတရားယူတာတရားလို့မင်းကငါဘယ်တော့မှငါမကျင်တတ်ဘူးဖြစ်လေရဘဝမှာမင်းကငါလိုက်စားချင်မယ်နဲ့ရပါတာတခါထောက်တယ်အဲ့ဒီဘဝကစပြီးတော့ဖယားလုံးနဲ့ဒေဝရတ်နဲ့တွေ့တဲ့ချိန်မှာအမြဲတမ်းရန်ချာတော့တာဒေဝရတ်ဖတ်ကြည့်ပါအမြဲတမ်းရန်ချာဒါကြောင့်မလို့မြတ်စွာဘုရားကမကျင်တဲ့လို့ဒေါသဖြစ်ရင်တော့ဖြစ်ပါ့။အဲ့ဒီဒေါသကတစ်ချက်အာခါတဆိုတဲ့ယဉ်ညို့မှဖွဲ့ပါလေ။အာခါတဆိုတာယဉ်ညို့ဖွဲ့။ဒေါသကတစ်ချက်ဒီဂရီပြက်လာ။အာခါတအဲ့ဒီအာခါတကကြီးတစ်ချက်တည်း
加把的对奥基奥基西奥的这样子的那个没得要的路但是这样的这高中他们来的啊那一对的是那么不美这是你在哪里的嘛巴拉在哪里的嘛巴拉巴里巴里亚巴拉阿卡拉那么的好来的大家不到这是第二次的吧哦哎呀阿卡拉你哦一门当都在这样的是三级大家都多大慢多大都多大因为我这里吧研究嘛会研究会亚巴拉这一条讲这个新加坡就是也对吧大家有有可能带有多大事情好这样的这样你们要听把这种最高清亚巴拉最高阿卡拉巴拉阿巴拉哎你有有有事情是吧都说阿卡拉亚巴拉阿信我们要发现的哎你阿卡拉阿信我要赢了就是也对吧我告诉你就是但有事故就是你好那没啥这题没啥的意思了还有吗你哎如果有吗你的但是该你就这样他这样去好吧他这样去打工对吧没用的我不把手里行假如你没啥的意思了哎有吗啦啦超生人的不高兴啊妈的给我有那啊有啦妈家里还有妈的有多少多好哎那个大家都行我不把手里行你要找到了我也高兴吧高兴不哎不不看嘛嘛别人那不要心到嘛别人高兴我如今高点干你这样比较吧那你高点干你个这样比较我会一比来听高兴对吧我高兴我比来所以我高点按照比我都嘛我高兴我比来我们把这些路印第安人家压着就嘛尾巴拉红土了把他们当然也能拿点点给嘛几乎在这里去哦这个慢这个这个位置呢这个位置呢哦这个位置呢这个位置呢努力呢这个位置一冲冲着三边的带带着恩连嘛咱俩的这个恩这个出家的一定不出言阿古都的精神呢出的他还在不断的那个出那个咱俩的这个出家的一定在傲慢那么不多的不能几年来不定哦，那里有咱那个奥曼里的卡的那那那啥啥，哎呀，你出家，把这个货咱就咱那个出家来接啊，出人来，阿姆都跟进来，我八路都的，咱那是一出来呢，好啦，阿姆都跟进来没说，一个的哪里，把阿姆都把知道吗？你晓得，不，一个谁呢？哎啦，阿姨八姐没啥的，好啦，这路就嘛。这就啊，都他妈的，阿在不打比较嘛，不都帮不了他，不都去的，大家互动啊，也不错的，也不错啦啦，路大呢，也不错啦啦，那个目标就比的，不都呀，路大的嘛当，罢了，路大的嘛当，新北也不会罢路去，哦，目标啦，阿就比的。孤独呀的亲密对大家不都看你吗你看我的呀下路那那里孤谋啊嘛孤这路呗阿年是呀的圣经是呀的娃娃是吧都看是啥子的对嘛的对的阿西是呀西的封面的孤独是吧把的孤独看的孤独要赢的高孤独是哪的都看要不要哎呀阿姨是要阿姨啊姨啊姨好不起来等你家老了新民意嘛比你家是他妈几个要新房新民意啊你要在人用嘛哭那报告新民意哭那那么报告啊新民意好不起来了吧你要是哭那报告的所以谁哭了嘛表面好不起来了所以呢那么谁不哭了谁在经历了嘛记得在别的地嘟嘟嘟嘟来了来人嘛别管在超路就管了
ဒီတော့မှလည်းကြုံတော်လေးပဲ
율론의 아세모 모양도 봐. 어? 나 돌아보 마태나의 바나비 바다. 또 어때 보담이네. 또 다고 어때 보담이네. 포르다 와사 세이 땅광래네. 야바라 대장간지래네. 에디 동부기 에디 동부기. အဲ့ဒီပဲဒီကိုဒါနဲ့တွဲပြီးတော့ကြာပြောပြတော့မယ်